လောကမှာရှိတဲ့လူတိုင်းနာကျင်မှုနှစ်ခုတည်းကတစ်ခုကိုရွေးရမယ်။နံပါတ်1နာကျင်မှုကစီကံရှိလို့နာကျင်မှုနဲ့နံပါတ်2နာကျင်မှုကတော့နောင်တတွေရလို့နာကျင်မှုဆိုတာပဲ။ဉာဏ်ဉာဏ်မှုကိုရှာနေရင်တည်ငြိမ်ပါ။ဉာဏ်ပညာတွေကိုရှာဖွေနေရင်ငြိမ်ငြိမ်လေးနေလိုက်ပါ။ချစ်ချင်းမြတ်တာတွေကိုရှာဖွေနေရင်တော့ကိုယ့်ရဲ့ပုံစံအတိုင်းပဲကိုယ်နေလိုက်ပါ။မင်းတရိယာရမှာတခုကအသက်ရှူနေသည်မြတ်အစ်စ်တွေစတွင်မှုဘယ်တော့မှနောက်မကျသေးဘူးဆိုတာပဲတချို့သူတွေကမင်းကိုညှင်းပယ်ကြနေမယ်ဘာကြောင့်လဲဆိုတော့မင်းဟာသူတို့မျက်စိစူးလောက်အောင်ကိုတောက်ပနေလို့ပဲနာကျင်မှုတွေကနေလေ့လာလို့ရတဲ့သင်ခန်းစာတွေကဘဝကိုအတ္တမာဆုံးဖြစ်စေတယ်ကိုယ့်ရဲ့ခန္ဓာကိုယ်အရွယ်အစားကအရေးမကြီးပါဘူးကိုယ့်ရဲ့တတိအရွယ်အစားနဲ့ကိုယ့်စိတ်ဝိညာဉ်ရဲ့လောင်ကျွမ်းနေတဲ့မိထောက်အရွယ်အစားကအရေးကြီးတာပါကိုယ့်ကိုယ်ကိုချစ်မြတ်နိုးခြင်းဟာဘလောက်ထိအောင်အရေးကြီးသလဲဆိုတာကိုမင်းမြင်တွေ့လိုက်ရတဲ့အခါမှာမင်းဘသူ့ဘုံမှာနာကျင်အောင်မလုပ်တော့ဘူးကိုယ့်ရဲ့စိတ်ကကိုယ့်ရဲ့စိတ်ခံစားမှုတွေထက်ပိုပြီးတော့တန်မာမှအနိုင်ရလိမ့်မယ်မင်းကြားတာတွေကိုမြန်မြန်ကြီးမယုံလိုက်ပါနဲ့ဘာကြောင့်လဲဆိုတော့အလိညာတွေကအမှန်တရားတွေထက်ပူပြီးတော့ပြန်လာမြန်လေတယောက်ယောက်ကိုနေတိုင်းပြုံးပျော်ရွှင်အောင်လုပ်ပေးပါဒါပေမဲ့မင်းကိုယ်တိုင်ဟာတယောက်ယောက်ပဲဆိုတာကိုလည်းမမေ့ပါနဲ့ကောင်းတဲ့နေ့တွေကပျော်ရွှင်မှုတွေကိုပေးတယ်ဆိုးတဲ့နေ့တွေကအတွေ့အကြုံတွေကိုပေးတယ်အဆိုးဆုံးနေ့တွေကတော့သင်ခန်းစာတွေကိုပေးတယ်အကောင်းဆုံးနေ့တွေကတော့အမတ်တရားတွေကိုပေးတယ်။ဒီတော့ဘယ်တော့မှနေ့တစ်နေ့အတွက်နောင်တမရပါနဲ့။လိညာချင်းဆိုတာဟာရွေးချယ်မှုတစ်ခုပဲ။အမားတစ်ခုမဟုတ်ဘူး။သစ္စာရှိခြင်းကတော့တောင်းယူမှုတစ်ခုပဲ။ရွေးချယ်မှုတစ်ခုမဟုတ်ဘူး။ဘဝဆိုတာဟန်ချက်ညီမြခြင်းပဲအမြဲတမ်းအားလုံးကိုပြင်းမြောက်အောင်လုပ်နေစရာမလိုပါဘူးတခါတလေမှလိုအပ်သလောက်လုပ်ရင်လည်းအဆင်ပြေပါတယ်တခါတလေမှခဏနားရင်လည်းရပါတယ်တခါတလေမှမလုပ်ဘဲနေရင်တောင်ရပါတယ်တအားကြီးတွေးနေတာတွေကိုရပ်ပါအဖြေတွေအားလုံးတခါတည်းမရလေအဆင်ပြေပါတယ်ကိုယ့်ရဲ့စိတ်ကိုကိုယ့်ရဲ့စိတ်ခံစားမှုတွေထက်ပုံပြီးတော့တမ်းမာလာအောင်လေ့ကျင့်ပြပါမဟုတ်ရင်အချိန်တိုင်းကိုယ့်ကိုယ်ကိုဆုံးရှုံးနေရလိမ့်မယ်ပိုတော်တဲ့သူတစ်ယောက်ဖြစ်လေလေလူတွေကိုပိုဆွဲဆောင်နိုင်တဲ့လူတစ်ယောက်ဖြစ်လေလေပဲဒီတော့ပို့တော်အောင်ကြိုးစားပါလူတွေကိုဆွဲဆောင်မိသားဖြစ်သွားလိမ့်မယ်အေးအေးစေးပေါ်မင်းမှာကောင်းတဲ့နှလုံးသားတစ်ခုလည်းရှိတယ်တန့်စင်မုံမြတ်တဲ့ရည်ရွယ်ချက်တွေလည်းရှိနေတာပဲအရာအလုံးမင်းအစီအစဉ်တဲ့အတိုင်းဖြစ်သွားမှာပါအချိန်လေးခဏဆောင်ပါဘဝကကိုယ့်ကိုနောက်ပြန်လှည့်ဖို့တော့ဘယ်တော့မှခွင့်မပြုဘူးအတိတ်ထဲမှာမာယွင်းပြီးတော့လှုပ်ခဲတာတွေကိုပြင်ဆင်လို့ရတယ်ဒါပေမဲ့အတိတ်အချိန်ရဲ့ပိုကောင်းတဲ့နေ့တွေကိုရနိုင်ဖို့တော့ဘဝကခွင့်ပြုတယ်မင်းဟာဘယ်လိုရုပ်ရည်မျိုးပဲရှိရှိကျင်နာမှုဆိုတဲ့အရာကမင်းကိုလောကမှာအလှပဆုံးလူသားအဖြစ်ပြောင်းလဲပေးနိုင်တယ်ဒီတော့ကျင်နာပါ ကိုကြီးတက်ပါစေ
စိတ်ဖိစီးမှုဆိုတာရဖို့မျောလင့်ခြင်းနဲ့တကယ်အစစ်မှန်ကြားကကွာဟနေတဲ့အရာလေးပဲ။ကွာဟချက်များနေလေစိတ်ဖိစီးမှုများနေလေပဲ။ဒီတော့အများကြီးရဖို့မျောလင့်ထားတာတွေကိုလျှော့ပါ။ရလာတဲ့အရာတွေအားလုံးကိုလက်ခံပါ။အချိန်နဲ့အမျှခံစားချက်တွေပြောင်းလဲနေတဲ့သူတွေကိုမယုံပါနဲ့အချိန်တွေသာပြောင်းလဲသွားတယ်ခံစားချက်တွေကတော့ဒီပုံစံအတိုင်းပဲမပြောင်းလဲပဲရှိနေတဲ့သူတွေကိုမယုံကြည်ပါလောကမှာအရာအလုံးဟာပြန်ကောင်းလာနိုင်မယ်မင်းရဲ့ခန္ဓာကိုယ်လည်းယောဂဖြစ်ရင်တောင်ပြန်ကောင်းလာမယ်မင်းရဲ့နှလုံးသားလည်းနာကျင်မှုတွေဒဏ်ရာတွေရှိရင်တောင်ပြန်ကောင်းလာမယ်မင်းရဲ့ခန္ဓာကိုယ်မှာရထားတဲ့ဒဏ်ရာတွေလည်းအချိန်တစ်ခုရောက်ရင်ပြန်ကောင်းလာမယ်။မင်းရဲ့စိတ်ဝိညာဉ်လည်းသူ့ဖာသာသူပြန်ကောင်းလာနိုင်မယ်။ပျော်ရွှင်မှုတွေလည်းမင်းစီပြန်လာနိုင်မယ်။ဒေါသဆိုတာကအက်ဆစ်နဲ့တူတယ်။တင်းထားတဲ့သူရောအပတ်ခံလိုက်ရတဲ့သူရောခံစားရမှုချင်းကအတူတူပဲ။နိုင်မြေကောင်းတစ်ခုဆိုတာကငွေထက်ပိုပြီးတော့မှအများကြီးတန်ဖိုးရှိတယ်။ဘာကြောင့်လဲဆိုတော့ငွေကတုံးလို့ကုန်သွားနိုင်နေမယ်။နိုင်မြေကောင်းကတော့ဘယ်တော့မှတုံးလို့မကုန်တော့ဘူး။ဒီတော့နိုင်မြေကောင်းတစ်ခုရအောင်ကြိုးစားပါ။ငွေထက်နိုင်မြေကောင်းကိုပိုပြီးတော့မှတန်ဖိုးထားပါ။တချို့သူတွေကြတော့ငွေလေးနည်းနည်းပါပါရဖို့အတွက်ကိုယ့်ရဲ့နိုင်မြေကောင်းကိုဖျက်ဆီးပြစ်တတ်ကြတယ်။ဘယ်တော့မှမလုပ်ပါနဲ့။လူသားမျိုးနွယ်စုတစ်ခုမှာတကယ်ကိုထိရောက်တဲ့လက်နက်တစ်ခုရှိတယ်။အဲ့ဒီလက်နက်ကကြမ်းမာအောင်အသက်ရှင်အောင်လှုပ်ပေးနိုင်တယ်။အဲ့ဒီလက်နက်ကတော့ရီမောခြင်းဆိုတာပဲ။ဒီတော့ဒီဗီဒီယိုကြည့်နေတဲ့မြန်မာမိတ်ဆွေရီမောဖို့မမေ့ပါနဲ့။ပျော်ရွှင်ဖို့မမေ့ပါနဲ့။အခိုက်အတန့်လေးတွေကိုခံစားဖို့မမေ့ပါနဲ့။အခုချိန်မှာချက်ချက်တည်းတည်းနေထိုင်တဲ့သူကနောက်တစ်ချိန်မှာချောင်းချောင်းလဲလဲဘဝကိုရနိုင်တယ်။အခုချိန်မှာချောင်းချောင်းလဲလဲနေထိုင်တဲ့သူကနောက်တစ်ချိန်မှာချက်ချက်တည်းတည်းနေထိုင်ရနိုင်တယ်။ဆိုလိုတာကအခုချိန်မှာဘဝကိုအေးအေးဆေးဆေးနေထိုင်မယ်၊ကြိုးစားမှုမရှိဘူး၊ဘာမှမလုပ်ဘူးဆိုလို့ရှိရင်အသက်အရွယ်ကြီးကြီးလာတဲ့အခါမှာချက်သေးတဲ့ဘဝ၊ဒုက္ခရောက်တဲ့ဘဝကိုရနိုင်မယ်။အဲ့လိုမျိုးပဲနဲ့အခုအချိန်မှာကိုကကြိုးစားနေမယ်ကိုကိုကိုစီကံကြနေထိုင်မယ်အမြဲတမ်းတခုခုဖြစ်ထွန်းလာအောင်စူးစမ်းနေမယ်အမြဲတမ်းလိလာတည်ယူနေမယ်ဆိုလို့ရှိရင်အသက်အရွယ်ကြီးကြီးရင်းလာတဲ့အခါမှာခြောင်လေတဲ့ဘဝတခုကိုရနိုင်မယ်ဒါကလောကရဲ့နိယာမပဲဘဝကိုစိတ်ချမ်းသာအောင်နေဖို့နိလန်တခုရှိတယ်အဲ့ဒီနိလန်ကတော့ဘာလဲဆိုတော့အကျွေးကောင်းနေရအောင်နေထိုင်ဖို့ပဲဒီတော့မိုးထင်းလာပြီဆိုရင်အတွေးကောင်းတွေရအောင်လုပ်ပါမကောင်းတဲ့အတွေးတွေဝင်လာခဲ့ရင်လည်းအဲ့ဒီအတွေးတွေကိုချက်ချင်းဖယ်ထုတ်ပါဘာကြောင့်လဲဆိုတော့အတွေးတွေကနေခံစားချက်တွေဖြစ်လာနိုင်တယ်ခံစားချက်တွေကနေပြီးတော့လှုပ်ဆောင်ချက်တွေဖြစ်လာနိုင်တယ်အတွေးမကောင်းရင်ခံစားချက်တွေလှုပ်ဆောင်ချက်တွေမကောင်းတော့ဘူးလှုပ်ဆောင်ချက်တွေမကောင်းတော့ဘူးဆိုရင်ဘဝကလည်းမကောင်းနိုင်တော့ဘူးကိုယ်မှာရှိတဲ့ငွေကနေငွေဒီပြန်ရှာနိုင်အောင်လှုပ်ကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကိုယ်တိုင်ငွေရှာစရာမလိုတော့ဘူးကိုယ့်ရဲ့ငွေတွေကကိုယ့်အတွက်စူးစမ်းပြီးတော့ငွေရှာပေးလိမ့်မယ်ငွေတွေကိုစုဆောင်ဖို့ကိုယ့်ကိုယ်ကိုစီကံထုတ်ပါအောင်မြင်ဖို့အတွက်အဲ့ဒါကအရေးတကြီးကိုလိုအပ်နေတယ်တခုကိုစတင်လုပ်ဖို့အတွက်အစဉ်သင့်ဖြစ်နေရင်တောင်မှအဲ့ဒီအကြောင်းကိုဘယ်သူမှရှောက်မပြောပါနဲ့။ဘာကြောင့်လဲဆိုတော့ကိုကြရှုံးရင်ကိုပြောဖို့တဲ့သူတွေကကိုကိုရီမောဟားတိုက်ကြလိမ့်မယ်။ငါမှလှုပ်ဆရာတွေကြံသေးတယ်။အခုငါလှုပ်နေတဲ့အလုပ်ကမပြီးသေးဘူး။လှုပ်ဆရာကြံသေးတယ်ဆိုရင်တေးကြတာတခုကကိုဘာမှမပြီးသေးဘူးလို့မှတ်ယူရမှာပဲ။ဘာကြောင့်လဲဆိုတော့အကုန်လုံးမပြီးသေးတဲ့အတွက်ဖြစ်တယ်။
စီရီတောက်ဆရာမလို့ပဲကျမ်းမာရေးကောင်းမွန်ခြင်းဟာအကောင်းဆုံးသောစေဝါဆိုတာကိုမမေ့ပါနဲ့ကိုတခုခုမှားသွားပြီဆိုရင်အဲ့ဒီမှားသွားတဲ့အရာကိုပြောင်းမြန်ပြန်လုပ်ကြည့်လိုက်ပါမှန်သွားလိမ့်မယ်တချို့တွေကမှားနေတဲ့အရာမှားသွားတဲ့အရာကိုထက်ခါထက်ခါလုပ်နေတဲ့အတွက်ထက်ခါထက်ခါမှားနေတာပဲကိုကိုကိုပြောင်းလဲနိုင်တဲ့ကိုမှရှိတဲ့စွမ်းအားတွေကိုလျှော့မတွက်ပါနဲ့ကိုကတခြားသူတွေကိုပြောင်းလဲနိုင်တယ်ဆိုတဲ့စွမ်းအားကိုတော့တအားကြီးအထင်ကြီးမထားပါနဲ့ဆိုလိုတာကကိုကိုကိုပြောင်းလဲနိုင်ဖို့လွယ်ကူတယ်တခြားသူတွေကိုပြောင်းလဲပေးဖို့ကတော့နည်းနည်းခက်ခဲလိမ့်မယ်ယူသွနေတဲ့သူတွေကိုယူသွနေတဲ့ပုံစံအတိုင်းပြန်ပြီးတော့မဆက်ဆံပါနဲ့ကိုလည်းသူတို့လိုမျိုးဖြစ်သွားလိမ့်မယ်ကိုနေတဲ့ထိုင်တဲ့ပုံစံကိုမပြောင်းလဲနိုင်ရင်ဘယ်သူမှကိုကိုကူညီလို့မရဘူးခွန်အားကြီးတဲ့ဘဝတစ်ခုကိုရှာပါဆိုရင်ကိုရဲ့ဘဝတွေကရှာဖွေပါတန်ဖိုးကြီးတဲ့ယတနာတွေကိုရှာဖွေခြင်းနဲ့ဆိုရင်တော့ကိုယ့်ရဲ့စိတ်ဝိညာဉ်ကိုယ့်ရဲ့ခန္ဓာကိုယ်တွေကနေရှာဖွေပါလူတယောက်ဟာတည်ငြိမ်အေးဆေးပြီးတော့မှငြိမ်ငြိမ်လေးနေနေမယ်လူတွေအများကြီးနဲ့မတွေ့ဘဲရှောင်နေတယ်ဆိုလို့ရှိရင်သူ့စီမှာဉာဏ်ပညာတွေရှိနေပြီဆိုတာသိကြတယ်သူနဲ့နီးနီးကက်ကက်နေရှိပါအားနေတဲ့သူတွေကဘယ်တော့မှခွင့်မလွတ်ကြဘူးခွင့်လွတ်ခြင်းဆိုတာကတန်မာတဲ့သူတွေပဲဘေးနိုင်တဲ့ကြီးကျယ်တဲ့အရာတစ်ခုပဲမင်းဟာသမုဒ္ဒရာတဲကရေဆက်ကလေးတစ်ဆက်မဟုတ်ပါဘူးမင်းဟာရေဆက်ကလေးတစ်ဆက်ထဲကသမုဒ္ဒရာကြီးတစ်ခုပါမင်းဟာမင်းရဲ့လမ်းကိုမင်းကိုယ်တိုင်မင်းလျှောက်ရမှာတခြားသူတွေကမင်းနဲ့အတူတူလိုက်လျှောက်ပေးနိုင်ပေမဲ့မင်းရဲ့ကိုယ်စားတော့လျှောက်ပေးလို့မရဘူးဒီတော့ကိုယ်လမ်းကိုလျှောက်ပါစိတ်ချခြင်းဆိုတာကပျော်ရွှင်မှုစိတ်ချမ်းမြေ့မှုကိုဖွင့်နိုင်တဲ့တော့တစ်ချောင်းပဲအဲ့ဒီတော့တစ်ချောင်းကိုပိုင်ဆိုင်နိုင်အောင်ကြိုးစားထားပါလောကကြီးဆိုတာကတောင်ကြီးတစ်ခုပဲမင်းပြောလိုက်တဲ့စကားတွေကမင်းစီကိုပဲ့တင်ပြီးတော့ပြန်လာလိမ့်မယ်ဘယ်နေရာမှာပဲရက်နေပါစေအဲ့ဒီနေရာမှာစိတ်နှစ်ပြီးတော့မှရက်နေပါနေနေပဲသွားသွားမြန်မြန်ပဲသွားသွားရှာဖွေနေတဲ့သူတွေကတော့တခုခုတွေ့နေမှာပဲဒီအတိုင်းငုတ်ထုတ်ထိုင်နေတဲ့သူကတော့ဘာကိုမှတွေ့မှာမဟုတ်ဘူးဒဏ်ရာဆိုတာကဉာဏ်အလင်းတွေဝင်လာနိုင်တဲ့နေရာတစ်ခုပဲဒီတော့ကိုယ့်ရဲ့ဒဏ်ရာတွေကိုယ့်ရဲ့ခံစားရမှုတွေကိုတည်တည်ချာချာစီစစ်ကြည့်ပါဉာဏ်အလင်းတွေပွင့်နိုင်တယ်တခြားသူတွေအောင်မြင်ချမ်းသာနေတဲ့အကြောင်းတွေကိုနားထောင်ရင်စိတ်ကျဉ်းတဲ့မှုတွေနဲ့နေမနေပါနဲ့ကိုကိုယ်တိုင်လည်းအောင်မြင်အောင်ကြိုးစားကြည့်ပါအောင်ကိုယ့်ရဲ့အကြောင်းကိုလည်းကိုယ်တိုင်စပြီးတော့မှရေးကြည့်ပါအောင်စိတ်ရင်းကောင်းအောင်ထားပါကျင်နာပါချစ်တတ်ပါဒါဆိုရင်ဘဝကပြည့်စုံပြီအလှပတဲ့မှာအကြရှိအခန်းဆုံးအလှပကတော့နှလုံးသားတစ်ခုရဲ့အလှပပဲဂျေဇုတည်တဲ့ချင်းဆိုတာကစိတ်ဝိညာဉ်တစ်ခုရဲ့ဝိုင်းပဲမိုးပါစေတောက်ပြလိုက်စမ်းပါလူတွေစီကိုကိုလိုက်ဆိုင်နေတဲ့အပင်တွေပဲအညောင်းပေါက်လာမယ်အမုန်းတရားတွေလိုက်ဆိုင်နေမှာလားချစ်ချင်းမြတ်တာလိုက်ဆိုင်နေမှာလားကတော့ကိုယ့်ရဲ့ရွေးချယ်မှုပဲ
အခုကိုဟာကြေကွဲဝမ်းနည်းမှုတွေနဲ့ပြည့်နေပေမဲ့ခဏနေပျော်ရွှင်မှုစိတ်ချမ်းသာမှုတွေနဲ့ရည်မောတာနေနဲ့ပြည့်နေတဲ့တောင်တလုံးကိုကိုပိုင်ဆိုင်ရလိမ့်မယ်စိတ်အားထက်သန်မှုနဲ့အဆက်မပြတ်ရှာဖွေနေတဲ့သူတွေရဲ့လက်တွေတဲကိုတခုခုတော့ရောက်လာမှာပဲတခုခုတော့ရမှာပဲမိကရေကိုမကြောက်ဘူးအဲ့လိုပဲအမှန်တရားကလည်းအမားဆိုတာကိုမကြောက်ဘူးအချိန်တစ်ခုပဲစောင့်ရမယ်စကားရှောက်လန်းကြည့်လိုက်ပါမင်းအတွက်လမ်းကြောင်းတွေပေါ်လာလိမ့်မယ်ဘယ်ဘဲသွားသွားဘာပဲလုပ်လို့ချစ်ချင်းမြတ်တာထဲဖို့မမေ့ပါနဲ့မင်းပြင်မနေရဆိုတာကိုလည်းငါသိပါတယ်။ဒါပေမဲ့ရောက်အောင်တွားပါ။အဲ့ဒါကတခုတည်းသောဘဝရဲ့နိလမ်းပဲ။မင်းကိုအမြဲတမ်းတွားသွားပါလို့ဘယ်သူကများပြောထားလို့လဲ။မင်းမှာအတောင်မှန်တွေရှိနေတာပဲ။အဲ့ဒီအတောင်မှန်တွေကိုအသုံးချပြီးတော့ပြန်တက်ဖို့လေ့လာသင်ယူတော့လေ။စပင်ကလည်းမင်းရဲ့စပင်မဟုတ်ဘူးအသားအရည်ကလည်းမင်းရဲ့အသားအရည်မဟုတ်ဘူးမင်းရဲ့နှလုံးသားဝိညာဉ်ကပဲမင်းပိုင်ဆိုင်ထားတဲ့အရာအဲ့ဒီတော့အဲ့ဒီနှလုံးသားဝိညာဉ်ကိုကောင်းတဲ့နေရာမှာအထုတ်ချပါလူတိုင်းဟာကဘာကြီးပြောင်းလဲနေတာကိုယ့်ရဲ့ပတ်ဝန်းကျင်ပြောင်းလဲနေတာကိုတော့အမြဲတမ်းသတိထားတွေးနေကြတယ်ဒါပေမဲ့ကိုဘာတွေပြောင်းလဲနေတယ်လဲကိုဘာတွေဖြစ်နေတယ်လဲဆိုတာကိုတော့တတိသိမထားမိကြဘူးပြောချင်တာလားပြောချင်နေဆိုရင်ပြောအောင်နေပေါ့အချိန်နဲ့စိတ်ရှည်ခြင်းဆိုတာကစွမ်းအားအကြီးဆုံးသောစစ်တီတော်တွေပဲအဲ့ဒီစစ်တီတော်နှစ်ယောက်ကိုသုံးပြီးတော့မှတိုက်ခိုက်မယ်ဆိုရင်တိုက်ပွဲတိုင်းအောင်လိမ့်မယ်မတို့တတ်တဲ့အတိုင်းအဝိုင်းမှာနေရင်သူတို့ရဲ့မတို့တတ်တဲ့ပုံစံတွေကိုကြည့်ပြီးတော့မှကိုကိုယ်တိုင်လည်းမတို့တတ်နေတာကိုကိုမသိတော့ဘူးဒီတော့တိုးတက်ဖို့လည်းမကြိုးစားတော့ဘူးဒီတော့တိုးတက်နေတဲ့အတိုင်းအဝိုင်းမှာဖြစ်နိုင်ရင်နေပါနိုင်ကိုနိုင်ရမယ်လို့အပြည့်အဝယုံကြည်ပြီးတော့မှအဲ့ဒီယုံကြည်မှုကိုစွဲကင်ပြီးတော့ပြိုင်ပွဲဝင်နေတဲ့သူတွေတိုက်ပွဲဝင်နေတဲ့သူတွေဒီစစ်ပွဲကိုနိုင်ကိုနိုင်လိမ့်မယ်အနာဂတ်ကိုအကောင်းဆုံးပြင်ဆင်ထားတာထက်လက်ရှိပြစ်ဆုံးပံကိုအကောင်းဆုံးစူးစမ်းနေတာကပိုကောင်းတဲ့ရလက်ရလိမ့်မယ်ဉာဏ်ပညာကြီးတဲ့သူတွေရဲ့အတွေးကောင်းတွေကိုအသုံးချနိုင်ခြင်းကလည်းအောင်မြင်ဖို့အတွက်အရေးကြီးဆုံးသောတော့ချက်တစ်ခုပဲကိုကိုယ်တိုင်ကငါလမ်းပြောက်နေတယ်ငါလမ်းပြောက်နေပြီလို့ပြောနေလို့ကိုယ်တိုင်လမ်းပြောက်နေတာဖြစ်နေပြီအခုမှစတွေ့တဲ့အချိန်မှာတော့လူတွေကကိုယ့်ရဲ့အဝတ်အစားကိုကြည့်ပြီးတော့မှကိုယ့်ကိုအခဲဖြတ်နေပြီပြီးလို့လမ်းခွဲသွားတဲ့အချိန်မှာတော့ကိုယ့်ရဲ့ဉာဏ်ပညာတွေကိုကြည့်ပြီးတော့မှအခဲဖြတ်ကြနေပြီဒီရောဘဝမှာအောင်မြင်ခြင်းရင်စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောကိုအကောင်းဆုံးပြင်ဆင်ထားဖို့လိုတယ်။ရုပ်ပိုင်းဆိုင်ရာပဲပြင်ဆင်ထားပြီးစိတ်ပိုင်းဆိုင်ရာမပြင်ဆင်ထားရင်လည်းအဆင်မပြေနိုင်သလိုစိတ်ပိုင်းဆိုင်ရာပြင်ဆင်ထားပြီးတော့ရုပ်ပိုင်းဆိုင်ရာပြင်ဆင်မထားရင်လည်းအဆင်မပြေနိုင်ဘူး။အကောင်းမြင်သမားတွေရောအဆိုးမြင်သမားတွေရောကလူအတိုင်းဝန်းကိုအကျိုးပြုနေကြတယ်။စဉ်းစားကြည့်အောင်အကောင်းမြင်သမားတွေကလေရင်ကိုတီထွင်လိုက်တယ်အစိုးမြင်သမားတွေကတော့လေဒီကိုတီထွင်ခဲ့တယ်နှစ်ယောက်စလုံးကောင်းချိုးပြုနေတာပဲမှားနေတဲ့ဗဟုသုတတွေကိုတတိထားရမယ်အဲ့ဒီမှားနေတဲ့ဗဟုသုတတွေကမသိထားတာထက်ကိုယ့်ကိုပို့ပြီးတော့အန္တရာယ်ပြုနိုင်တယ်
လူလိန်တယောက်အတွက်အပြစ်ဒဏ်ကတော့သူ့ကိုလူတွေကမယုံကြည်တော့တာလည်းမကဘူးသူကလည်းလူတွေကိုမယုံကြည်တော့ဘူးဘယ်သူမှမယုံကြည်တော့ဘူးတို့တွေရဲ့ဘဝတွေကိုတို့တွေရဲ့အထွေအကျုံတွေကပဲပုံဖော်ထားတာမဟုတ်ပဲသူ့ရဲ့မျောလင့်ခြင်းတွေကလည်းပုံဖော်ထားတယ်ဒီတော့အထွေအကျုံကောင်းတွေရအောင်ယူပြီးမျောလင့်ခြင်းတွေကောင်းကောင်းထားပါဘာမှမလုပ်လို့ဘာမှမမှားတာထက်တခုခုလုပ်ပြီးတော့မှမှားသွားတာကပိုပြီးတော့အဆုံးဝင်နေမယ်ဒီတော့အမှားမလုပ်ဘူးဆိုတိုင်းကောင်းတာမဟုတ်ဘူးမှန်ကန်တဲ့ကောင်းမွန်တဲ့အခွင့်အလမ်းတွေကိုထိုင်ဆောင်ရမှာမဟုတ်ဘူးကိုယ်တိုင်ဖန်တီးရမယ်မင်းဟာဉာဏ်ပညာကြီးမားဖို့အတွက်အောင်မြင်ဖို့အတွက်ကြီးပွားချမ်းသာဖို့အတွက်မွေးဖွားလာတာပါဒီတော့ကိုယ့်ရဲ့အနာဂတ်ကိုကိုယ်တိုင်တောင်းယူပါဝတ်တယ်နဲ့ဘယ်တော့မှနပန်းမတက်မိစေပါနဲ့မင်းညစ်ပတ်သွားလိမ့်မယ်ဒါပေမဲ့ဝတ်ဒီကတော့အဲ့ဒီညစ်ပတ်တာကိုသိသဘောကျတယ်ဘယ်အရာကကောင်းတယ်လဲဆိုတာကိုသိထားရုံနဲ့မလုံတော့ဘူးလှုပ်လဲလှုပ်ကြည့်ရမယ်လှုပ်လဲလှုပ်နိုင်အောင်ကြိုးစားရမယ်လှုပ်လဲလှုပ်နိုင်မှရမယ်လောကမှာလူတွေအတိအကျဆုံးအရာတွေကသူတို့နဲ့မသက်ဆိုင်တဲ့အရာတွေပဲဒီတော့ကိုယ်တိုင်လဲကိုယ်နဲ့မသက်ဆိုင်တဲ့အရာတွေကိုသိဖို့အချိန်နဲ့ကြိုးစားနေတာတွေရှော့ပါကိုယ့်ရဲ့မျက်နှာကိုကိုယ်တိုင်မြင်ဖို့အတွက်မှန်ကြည့်ရသလိုကိုယ့်ရဲ့စိတ်နှလုံးသားကိုကိုယ်တိုင်မြင်ရဖို့အတွက်အလုပ်ကြိုးစားခြင်းကိုအသုံးပြုပြီးတော့ကြည့်ရမယ်အခုကိုယ့်ဘဝရဲ့အခြေအနေကကိုယ့်စိတ်အခြေအနေရဲ့ရောင်ပြန်ဟတ်ခြင်းပဲတိထမပူဘူးဆိုလိုတာကကိုယ့်ရဲ့စိတ်အခြေအနေကောင်းရင်ကိုယ့်ရဲ့ဘဝအခြေအနေကောင်းလိမ့်မယ်ကိုယ့်ရဲ့စိတ်အခြေအနေမကောင်းဘူးဆိုရင်ကိုယ့်ရဲ့ဘဝအခြေအနေကလည်းကောင်းမှာမဟုတ်ဘူးတနည်းအားဖြင့်ပြောရရင်ကိုဘလို့ခံစားနေရတယ်လဲဆိုတာကကိုရဲ့ဘဝပဲခံစားချက်တွေကောင်းအောင်လုပ်ပါမကောင်းတဲ့ခံစားချက်တွေဝင်လာခဲ့ရင်တောင်ချက်ချင်းတိုက်ထုတ်နိုင်အောင်ကြိုးစားပါကိုကြည့်နေတဲ့အရာပေါ်မှာပုံစံတစ်မျိုးပြောင်းပြီးတော့မှနီလန်တစ်မျိုးနဲ့ကြည့်လိုက်ရင်အဲ့ဒီပုံစံကိုနီလန်တစ်မျိုးနဲ့ထက်မြင်ရနိုင်ပြီဒီတော့ဘေးအရာကိုပဲကြည့်ကြည့်ကောင်းတဲ့နီလန်းတွေနဲ့ကြည့်တတ်ဖို့လိုတယ်။မကောင်းတဲ့နီလန်းတွေနဲ့ကြည့်နေမယ်ဆိုရင်မကောင်းတာတွေမြင်မကောင်းတာတွေခံစားရနိုင်ပြီ။မင်းငါကိုလိန်ညာခဲ့တာအတွက်ငါစိတ်မကောင်းမဖြစ်ပါဘူး။ဒါပေမဲ့ဒီကနောက်မင်းကငါမယုံကြည်တော့မှကိုတော့စိတ်မကောင်းဖြစ်မိတယ်။မျိုးသမီးတွေရဲ့မျက်နာကလှပမှုအားနည်းနေရင်မိတ်ကက်နဲ့ပိုလှအောင်လုပ်လို့ရတယ်။ခန္ဓာကိုယ်သိပ်မလှရင်အဝတ်အစားတွေနဲ့ပိုလှအောင်လုပ်လို့ရတယ်။စိတ်ပိုင်းဆိုင်ရာပိုပြီးတော့မှတမာလာဖို့အတွက်ကတော့စစ်မှန်တဲ့ကိုယ့်အထွတ်မှန်ကန်တဲ့အမျိုးသားတစ်ယောက်နဲ့လက်ထက်ချင်းဖြင့်ပိုတမာလာအောင်လုပ်လို့ရတယ်။လောကမှာဘာကြောင့်အသက်ရှင်နေတယ်လဲဆိုတာကိုသိတဲ့သူကဘယ်လိုနေရမလဲဆိုတာကိုပိုသိတယ်။ဘာကြောင့်အသက်ရှင်နေထိုင်ရတယ်လဲဆိုတာကိုမသိတဲ့သူကတော့ဘာနည်းလမ်းမှမရှိဘူး။ဘယ်လိုနေရမလဲဆိုတာကိုသူသိမှာမဟုတ်ဘူး။ကိုကြော်ဖြတ်ရမယ်။ဘဝရဲ့စမ်းကြောင်းကိုဘယ်သူကမှတံတားလာထိုးပြီးမှမဟုတ်ဘူး။ကိုကိုယ်တိုင်တံတားထိုးရမှာ။ဒါမှအဲ့ဒီစမ်းကြောင်းကိုကိုဟာကြော်ဖြတ်နိုင်မှာမင်းမာလဲမင်းနီမင်းလန်းနဲ့ရှိလိမ့်မယ်ငါမာလဲငါနီငါလန်းနဲ့ရှိတာပဲလောကမှာအမှန်ကန်ဆုံးနီလန်းဆိုတာမရှိဘူးဒီတော့ကိုနီကိုလန်းနဲ့အကောင်းဆုံးဖြစ်အောင်ကြိုးစားလုပ်ခိုင်ပါး
လူတွေကိုပျက်စီးသွားအောင်လုပ်နိုင်တဲ့နည်းလမ်းကတော့သူတို့ဘာမှသိမသိသေးတာကိုတအားကြီးသိနေပြီဆိုပြီးတော့ထင်အောင်နှထင်သွေးရောက်သွားအောင်မြှောက်ပင့်ပေးလိုက်ခြင်းပဲ။အဲ့လိုမြှောက်ပင့်ပေးလိုက်ခြင်းအပြင်သူ့ကိုယ်သူနှထင်သွေးရောက်သွားပြီးတော့ဘာမှမလစ်လာတော့ဘူး။အဲ့ဒါဆိုရင်အဲ့ဒီလူပျက်စီးသွားလိမ့်မယ်။ငါဟာအမောင်တွေကိုရောက်ခဲ့ဦးလေ။အဲ့ဒီအမောင်တွေကနေပြီးတော့ခြေလန်းသုံးလန်းထွက်ခဲ့ပြီးတော့လောကနိဗ္ဗာန်ကိုမှရှာဖွေတွေ့ရှိခဲ့ပြီ။ပထမအဆုံးခြေလန်းကတော့အကျွေးကောင်းနေပဲ။ဒုတိယခြေလန်းကတော့စက်ကလုံးအကောင်းနေပဲ။တတိယခြေလန်းကတော့လှုပ်ဆောင်ချက်အကောင်းနေပဲ။ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေအမောင်တွေကိုရောက်နေခဲ့ရင်အဲ့ဒီခြေလန်းသုံးလန်းနဲ့လောကနိဗ္ဗာန်စီကိုထွက်ခဲ့ပါ။အဲ့ဒီအမောင်တွေမှပဲမျက်ရည်ပြဆက်တည်နေနေမနေပါနဲ့။ထမြက်နေတဲ့ဓာဟာဓာအိမ်ထဲမှာရှိနေတာတောင်ထမြက်နေတာပဲအဲ့ဒီလိုပဲကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့စိတ်ကလည်းအမြဲတမ်းထမြက်နေရမယ်မနက်ဖြန်မှာနောင်တရစီမဲ့အလုပ်ကိုလုပ်ဖို့ဒီနေ့ကိုယ့်ကိုယ်ကိုခွင့်မပြုလိုက်ပါနဲ့မျောလင်းချက်မဲ့နေတာတိုက်ခိုက်ပြီးတော့ကြရှုံးရတာကပို့ပြီးတော့တတ်ပါတယ်ဖြီးပြီးသွားတယ်ရောက်အောင်သွားနေရောက်ချင်တဲ့နေရာကိုတစ်ချိန်မှာရောက်ကိုရောက်ပါလိမ့်မယ်ဘဝဆိုတာကခရီးတစ်ခုသွားနေရတယ်လို့ပဲအမြဲတမ်းတော့လွင်ပြင်းကြီးကွင်းပြင်းကြီးကိုဖြတ်နေရမှာမဟုတ်ဘူးတစ်ခါတလေမှာတောင်တန်းတွေကိုဖြတ်ရမယ်တခါတလေမှာကုန်းမြင့်တွေကိုဖြတ်ရမယ်တခါတလေမှာမြေလိမ့်ဒေသတွေကိုဖြတ်ရမယ်တခါတလေမှာမြစ်တွေကိုဖြတ်ကူးရမယ်ဒါဟာဘဝဆိုတာပဲလောကမှာအကြီးအမားဆုံးကတော့အကြောက်တရားကနေလှုပ်ဆောင်ချက်တွေကိုအုပ်ချုပ်ထားခြင်းပဲဒီတော့ကိုယ့်ရဲ့အကြောက်တရားကနေကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုအုပ်ချုပ်နေတာတော့ခွင့်မပြုပါနဲ့မောင်မဲနေတဲ့တိမ်တိုက်တိုင်းမိုးရေတွေတဲလာတာမဟုတ်ဘူးအမှန်တရားနဲ့တရားမျှတမှုတွေကဥပဒေနဲ့စန့်ကျင်နေရင်အမှန်တရားနဲ့တရားမျှတမှုတွေရဲ့နောက်ကိုပဲလိုက်ရမယ်ဥပဒေနောက်မလိုက်သင့်ဘူးအမားတွေလုပ်ပြီးတယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်ဘဝဆိုတာကညွန်ကြားချက်တွေနဲ့လာတာမှမဟုတ်ပဲငါကြောက်တွေကဘလူလူမျိုးတွေနဲ့တူတယ်လဲဆိုတော့ဘယ်အချိန်ငါ့ကိုလာပြီးတော့လှောင်အိမ်ထဲကနေထုတ်ပြီးချက်စားမလဲဆိုပြီးထိုင်ဆောင်နေတဲ့ချက်ချင်းတွေကချက်တွေနဲ့တူကြတယ်ကိုယ့်ရဲ့ရှာတစ်ချောင်းကိုဘယ်အချိန်မှာထိမ့်သိမ့်လိုက်ရမလဲဆိုတာကိုသိတဲ့သူဟာအယူတယောက်မဟုတ်တော့ဘူးအဲ့လိုပဲကိုယ့်ရဲ့ရှာကိုမထိမ့်သိမ့်နိုင်တဲ့သူဒီအယူတယောက်ဖြစ်နေပြီ။တခြားသူတွေပြောနေတာတွေနောက်ကိုလိုက်နေတာထက်ကိုယ့်ရဲ့နှလုံးသားဆေးရနောက်ကိုလိုက်ပါ။နှလုံးသားဥဆောင်ရကိုလိုက်ပါ။အုံနောက်တစ်ခုလည်းယူသားဖို့မမေ့ပါနဲ့။အကြောက်တရားကဥဆောင်ပြီးခေါ်သွားလို့ရောက်နေတဲ့နေရာဟာကို့အတွက်အကောင်းဆုံးနေရာမဖြစ်နိုင်ဘူးကို့ရဲ့စက္ကလုံတွေကိုဂရုစိုက်ရမယ်ဒါမှကို့ရဲ့စက္ကလုံတွေကမလိုလားအပ်တဲ့ပြဿနာတွေဖြစ်လာဖို့အတွက်အထောက်အပံ့မဖြစ်နိုင်တော့ဘူးကို့နဲ့နှိုင်းရှင်ရမယ့်သူတစ်ယောက်ပဲရှိတယ်အဲ့ဒီသူကတော့အတိတ်ထဲကကိုပဲကိုပူကောင်းလာအောင်ပူကောင်းလာတွေဖြစ်လာအောင်လုပ်ပေးရမယ်စူးစမ်းပေးရမယ်သူတယောက်ရှိတယ်။အဲ့ဒါကတော့အခုဖြစ်နေတဲ့ကိုပဲ။စိတ်ပြည့်စုံမှုဆိုတာကရေခဲရိုက်ထားတဲ့အကြောက်တရားတွေပဲ။ကိုကိုတည်ငြိမ်စေတဲ့အတွေးတွေရှိလာဖို့စိတ်ပြည့်စုံမှုတွေရောက်အောင်
ဘသူတွေကကိုယ့်ရဲ့ဘေးနားမှာနေနေပြီးတော့ပေးနေတယ်လဲဆိုတာကိုဖော်ထုတ်ရမယ်။ပြီးရင်သူတို့တွေကိုဘဝတွေကနေဖယ်ထုတ်ပြရမယ်။အတွေ့အကြုံဆိုတာကလှုပ်ဆောင်ခြင်းရဲ့ rehearsal ပဲ။ဒီတော့ကိုကမကောင်းတာတွေကိုတွေးမိနေရင်မကောင်းတာတွေလှုပ်ဖို့အတွက် rehearsal လုပ်နေတာလည်းကြည့်ရည်လှုပ်လက်ချင်းဆိုတာထဲမှာတာဝန်ယူမှုတာဝန်ခံမှုဆိုတာပါလာတယ်။ဒီတော့လှုပ်လက်ချင်းတာဝန်ယူမှုတာဝန်ခံမှုလည်းယူရမယ်။ကိုကိုကိုအပေါ်မှာယူသားခြင်းကတော့အကောင်းဆုံးလေ့ကျင့်ခန်းပဲဒီတော့ကိုကိုကိုအပေါ်မှာယူသားပါတချို့သောနေ့တွေကကို့အတွက်မကောင်းတဲ့နေ့တွေဖြစ်နေမယ်ဘာကြောင့်လဲဆိုတော့အဲ့ဒီမကောင်းတဲ့နေ့တွေကကို့ကိုကောင်းတဲ့နေ့တွေကိုခံစားနိုင်ဖို့အတွက်တွန်းပေးခြင်းလိုပဲအဲ့လိုပဲပျော်ရွှင်မှုဆိုတာတွေကိုခံစားရဖို့ပျော်ရွှင်မှုဆိုတာတွေကိုကြုံတွေ့ရဖို့ဝမ်းနည်းမှုတွေကိုကြုံတွေ့ရနိုင်တယ်။ဒီတော့ကိုကိုကိုသတိပေးရမှာကမကောင်းတဲ့နေ့တွေအတွက်လည်းစိတ်မငြင်းနဲ့ဝမ်းနည်းစရာကောင်းတဲ့အခြေအနေအတွက်လည်းစိတ်မငြင်းနဲ့ဆိုတာပါပဲ။မျက်ရည်ဆိုတာကနှလုံးသားစီကနေလာတာပါ။အုံနောက်စီကနေလာတာမဟုတ်ဘူး။ဒီတော့တခြားသူတွေရဲ့မျက်ရည်တွေကိုတံမိုးထားပြီးတော့မျက်ရည်တုပ်ပေးနိုင်တဲ့သူဖြစ်အောင်ကြိုးစားပါ။ကိုယ်ကိုယ်တိုင်ကလည်းတခြားသူတွေကိုမျက်ရည်ကြအောင်လှုပ်နေတဲ့သူတယောက်မဖြစ်ဖို့ကြိုးစားပါသူတို့ရဲ့စိတ်ဝိညာဉ်ကသူတို့ရဲ့နှလုံးသားကိုဖြတ်သန်းပြီးတော့မှပြုံးပြောင်းအောင်လှုပ်ပေးတယ်နှလုံးသားကိုလည်းမျက်လုံးတွေကတစ်စိတ်ပြုံးနိုင်အောင်လှုပ်ပေးတယ်ဝမ်းနည်းတဲ့နှလုံးသားရှိရင်တောင်းအပြုံးနေရှိနေအောင်ကြိုးစားပါဝမ်းနေနေတဲ့အချိန်စိတ်ပြတ်နေတဲ့အချိန်မနာလိုဝန်တိုမှုတွေဖြစ်နေတဲ့အချိန်နဲ့ချစ်ကြွမ်းဝင်နေတဲ့အချိန်မှာဆုံးဖြတ်ချက်တွေမချပါနဲ့မှားယွင်းသွားနိုင်တယ်လူတိုင်းမှာအချိန်ဆိုတဲ့လက်ဆောင်မုံကောင်တစ်ခုရှိတယ်ဒါပေမဲ့တချို့တွေကအသုံးချကြတယ်ဒါပေမဲ့တချို့တွေကတော့ဖြုံးပလိုက်တယ်အချိန်ကိုမတူညီအောင်သုံးဆသွားကြတယ်အခြေအနေကိုအသုံးချတဲ့သူတွေကတော့အောင်မြင်တဲ့သူတွေဖြစ်လာပြီးတော့အခြေအနေကိုဖြုံးပြီးပြတဲ့သူတွေကတော့ကြာရှုံးတဲ့သူတွေဖြစ်လာတယ်လူတွေဟာကိုယ့်ဘဝအတွက်အရေးကြီးတယ်လို့ခံစားရတဲ့အရာတွေအပေါ်မှာသူတို့ရဲ့အခြေအနေကိုသုံးကြတယ်ဒီတော့ကိုကတခြားသူတွေအတွက်အရေးကြီးတဲ့အရေးပါတဲ့သူတွေရောက်ဖြစ်အောင်စူးစမ်းရမယ်ဒါမှလူတွေကကိုနဲ့အတူတူအခြေအနေလားသုံးကြလိမ့်မယ်တမနေ့လောက်ဒေါသထွက်လိုက်တဲ့အချိန်ဟာစက္ကန့်60လောက်ပျော်ရွှင်မှုတွေရှုံးသွားတဲ့အချိန်ပဲကိုယ့်ရဲ့ဘဝကိုကိုချစ်ရင်အချိန်မပြုံးပါနဲ့။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ဘဝကိုအချိန်လေးတွေနဲ့တိဆောက်ထားတာမို့လို့ပဲ။အသက်ရှင်တန်ဖို့ပျော်ရွှင်အောင်လုပ်ပေးနိုင်တဲ့အရာတွေအတွက်အချိန်တွေကိုသုံးဆပါအသက်ရှင်တန်ဖို့ပျော်ရွှင်အောင်လုပ်ပေးနိုင်တဲ့အရာတွေအတွက်အချိန်တွေကိုသုံးဆပါရွှေတစ်လက်မနဲ့အချိန်တစ်လက်မနဲ့ကအတူတူပဲဒါပေမဲ့ရွှေတစ်လက်မလောက်ကိုဝယ်နိုင်ပေမဲ့အချိန်တစ်လက်မလောက်ကိုပြန်ဝယ်လို့မရဘူးကိုယ့်ရဲ့အချိန်ဟာကိုယ့်ရဲ့ဘဝပဲဒါကြောင့်မို့လူတစ်ယောက်ကိုအချိန်ပေးလိုက်ခြင်းဟာအကြီးမားဆုံးသောလက်ဆောင်ပေးလိုက်ခြင်းပဲဒီတော့ကိုယ်နဲ့တူတူအချိန်ပေးပြီးတော့လာတွေ့တဲ့သူတွေကိုတံပိုးထားပါအချိန်ဆိုတာကလူတိုင်းအတူတူရကြတဲ့ဘုံကြတဲ့တံပိုးရှိတဲ့အရာတစ်ခုပဲဒါပေမဲ့လူတစ်ယောက်နဲ့တစ်ယောက်မတူအောင်သုံးဆွဲနေကြတဲ့အရာတစ်ခုလည်းဖြစ်တယ်ကိုယ့်ရဲ့အချိန်တွေကုန်သွားပြီမဲ့ကိုယ့်ရဲ့ဘဝရဲ့အရေးတွေကတော့ကျန်နေခဲ့ကြတယ်
လက်ရှိပြစ်ဆုံးပံအချိန်ဟာကိုယ်မှာပိုင်ဆိုင်မှုအရာအားလုံးထက်ပိုပြီးတော့တန်မိုးရှိတယ်။ဒီတော့ကိုယ့်ရဲ့လက်ရှိပြစ်ဆုံးပံအချိန်ကိုအကောင်းဆုံးအထုတ်ဆွဲရမယ်။တကြက်တန်တဲ့အချိန်ကိုတပြားတန်တဲ့ဆုံးဖြတ်ချက်တွေအပေါ်မှာမသုံးမိပါစေနဲ့အရာအလုံးကတစ်ချိန်နဲ့တစ်ခါတည်းတော့ဖြစ်မလာနိုင်ဘူးဖြည်းဖြည်းချင်းဖြစ်လာတယ်ဒါကြောင့်မလို့အချိန်ဆိုတာလည်းတည်ရှိနေတာပေါ့ကိုယ့်ရဲ့အတွေ့အကြုံတွေကိုပညာရှိရှိသုံးဆွဲရင်အချိန်တွေဖြုံးနေနေစရာမလိုတော့ဘူးပေါ့မင်းရဲ့အမောင်မင်းဆုံးနဲ့အခက်အခဲဆုံးအခြေအနေတွေမှာတိုးတက်မှုတွေရှိတယ်လူတွေဟာသူတို့ရဲ့အတိတ်ရဲ့ထုတ်ကုန်တွေပဲဒါပေမဲ့အတိတ်ရဲ့အကျဉ်းသားတော့မဖြစ်သင့်ဘူးဘဝမှာလုပ်ခဲ့တဲ့အကြီးမားဆုံးအမှားတစ်ခုကတော့လူတွေကိုသူတို့နဲ့ထိုက်တန်တာထက်ပိုပြီးတော့မှကိုယ့်ရဲ့ဘဝထဲမှာနေထိုင်ခွင့်ပြုခြင်းပဲ။ဒီတော့တချို့သူတွေဟာကိုယ့်ရဲ့ဘဝထဲမှာအကြာကြီးနေဖို့မထိုက်တန်ဘူး။အဲ့ဒီမထိုက်တန်တဲ့သူတွေကိုကိုယ့်ရဲ့ဘဝတွေကနေထုတ်ပြပါ။တချို့သောသူတွေဟာသူတို့ရဲ့ယင်ထဲမှာလောင်ကျွမ်းနေတဲ့စိတ်ဆန္ဒမီးတွေဟာသူတို့ရဲ့ဘေးနားမှာရှိနေတဲ့မိတွေထက်ပိုပြီးတော့တောက်ပါတယ်။ဒါကြောင့်မလို့သူတို့ကအောင်မြင်ကြတယ်၊ကြီးပွားတိုးတက်ကြတယ်။တချို့သူတွေကြတော့ယင်ထဲမှာဘာဆန္ဒမီးမှလောင်ကျွမ်းမနေဘူး။ဘာမှမဖြစ်ချင်ဘူး။ဒီတော့သူတို့ရဲ့ဘေးနားမှာရှိနေတဲ့မိ၊သူတို့ရဲ့ဘေးနားမှာရှိတဲ့ပြဿနာတွေထက်မကျော်လွန်နိုင်တဲ့အတွက်ကြာရှုံးကြတယ်။အချစ်ခံရခြင်းနဲ့ကိုယ်ကပြန်ချစ်ခြင်းကတော့ဘဝရဲ့တစ်ခုတည်းသောပျော်ရွှင်မှုပဲကိုနားမလဲတဲ့အလှပတရားတွေကိုချီးမြှောက်တတ်ဖို့လေ့လာပါတချို့တွေကကြတော့ကိုနားမလဲတဲ့အရာဆိုရင်မချီးမြှောက်ကြဘူးအထင်သေးကြတယ်ပညာရေးဆိုတာကကျောင်းမှာလေ့လာခဲ့တဲ့အရာတွေတဲကမမေ့ပြောက်ပဲကြံခဲ့တဲ့အရာတွေကိုခေါ်တာချောင်းနေရယ်ကလေးတယောက်ကိုနားလည်အောင်ရှင်းမပြနိုင်ရင်တေးကြတာတခုကတော့ကိုကိုတိုင်နားမလည်သေးဘူးဆိုတာပဲကျောင်းသားတွေအနာဂတ်လူငယ်တွေဆိုတာကဖြစ်တင်းပေးရမယ့်ကွန်တိန်နာတွေမဟုတ်ဘူးမီးညှိပေးရမယ့်မီးတိုင်တွေပဲသူတို့ဟာတစ်ချိန်မှာတိုင်းပြည်အတွက်အလင်းပေးမဲ့သူတွေဖြစ်လာလိမ့်မယ်အမားမလုပ်ဘူးတဲ့သူကအစ်စ်တွေမစူးစမ်းကြည့်ဘူးတဲ့သူပဲအစ်စ်တွေစူးစမ်းနေတဲ့သူတွေကတော့အမားတွေလုံမိနေမှာပဲဒါပေမဲ့အဲ့ဒီအမားတွေတဲကနေသင်ငန်းစာယူတတ်ဖို့တော့လိုတယ်တော်တဲ့သူတွေကပြဿနာတွေကိုဖြေရှင်းနိုင်မဲ့နည်းလမ်းတွေကိုသိတယ်။ဉာဏ်ပညာရှိတဲ့သူတွေကတော့ပြဿနာတွေကိုကျော်လွှားနိုင်မဲ့နည်းလမ်းတွေကိုသိတယ်။အောင်မြင်တဲ့သူတယောက်ဖြစ်လာဖို့ထံတန်ဖိုးရှိတဲ့သူတယောက်ဖြစ်လာဖို့ကြိုးစားပါ။အောင်မြင်နေတဲ့သူတိုင်းကတန်ဖိုးရှိတဲ့သူတွေမဟုတ်ဘူး။သိတာနဲ့နားလည်တာနဲ့မတူဘူး။သိတိုင်းနဲ့နားမလည်ဘူး။ဒီတော့ဘဝမှာအောင်မြင်ခြင်းနဲ့တိုးတက်ကြီးထွားခြင်းနဲ့ဆိုရင်တော့နားလည်အောင်ကြိုးစားရလိမ့်မယ်။သိယုံနဲ့မလုံလောက်ဘူး။တော်တဲ့သူတွေကဘာကြောင့်မလို့တော်နေကြတာလဲဆိုတော့သူတို့ရဲ့စိတ်ထဲမှာမေခွန်းပေါင်းများစွာရှိနေတယ်။ပြီးတော့အဲ့ဒီမေခွန်းတွေရဲ့အဖြေတွေကိုလိုက်ရှာနေကြတယ်။ညံ့တဲ့သူတွေကတော့ဘာမေခွန်းမှမရှိဘူး။ဘာအဖြေမှလည်းရှာနေတာမရှိဘူး။စုံလုံးကနေတဲ့သူတွေကတော့အခွင့်အာဏာဆိုတာကိုလက်ဆုပ်လိုက်ခံထားတယ်။အခွင့်အာဏာရပဲလှုပ်ချင်တယ်။အဲ့လိုလူမျိုးတွေကတော့အမှန်တရားရဲ့ယန္တူတွေပဲ။
အသက်တန်းအလင်းကပိုမြန်နေဆိုတာကလူတိုင်းသိပြီးသားပါဒါကြောင့်မို့တချို့သူတွေဟာစကားမပြောခင်သူတို့အတန်မကြားခင်ကတည်းကတောက်ပနေကြတယ်အဲ့လိုမျိုးတောက်ပနေတဲ့သူတယောက်ဖြစ်ဖို့အတွက်ကြိုးစားရလိမ့်မယ်လောကမှာအုပ်ချုပ်ရတာအလွန်ဆုံးလူသုံးမျိုးရှိတယ်နံပါတ်1ကတော့တုံအာနေတဲ့သူနံပါတ်2ကတော့လောဘကြီးတဲ့သူနံပါတ်3လူမျိုးကတော့ကြောက်တတ်တဲ့သူပဲဒီတော့ဘဝမှာဉာဏ်ပညာရှိပြီးတော့လောဘမကြီးတဲ့သူအကြောက်တရားကင်းမဲ့တဲ့သူဖြစ်အောင်ကြိုးစားပါဘယ်သူမှကိုယ့်ကိုလာပြီးတော့အုပ်ချုပ်လို့ရမှာမဟုတ်ဘူးပညာရတစ်ခုမှာတစ်ဖက်ကန်းခတ်ကျွမ်းကျင်ဖို့အတွက်တရားခိုင်နှုံသောပါရမီနဲ့69ရာခိုင်နှုံသောကြိုးစားမှုပေါ်မှာမူတည်နေတယ်ဒီတော့တစ်ဖက်ကန်းခတ်ကျွမ်းကျင်ရင်69ရာခိုင်နှုံကြိုးစားရမယ်တချို့လူတွေကပြောတယ်ငါကြရှုံးသွားပြီလို့တကယ်တမ်းပြောရရင်ကိုမရက်တက်မချင်းမကြရှုံးသေးဘူးကိုရက်တန့်တဲ့မရက်တက်တဲ့ဆိုတာကလည်းကိုယ်တိုင်ပဲဆုပ်ဖြတ်ရမယ်ဘယ်သူမှလာဆုပ်ဖြတ်ပေးလို့မရဘူးပျော်ရွှင်တဲ့သူတယောက်ဖြစ်ချင်ကိုယ့်ရဲ့ရင်ထဲမှာရှိတဲ့ဘဝပန်းနိုင်ကိုပဲချီနှောင်ရမှာကိုယ့်ရဲ့ဘေးနားမှာရှိတဲ့လူတွေနဲ့အရာဝတ္ထုတွေကိုချီနှောင်ထားရမှာမဟုတ်ဘူးငယ်ရွယ်တုန်းမှာရခဲ့တဲ့နာကျင်မှုတွေငယ်ရွယ်တုန်းမှာခံစားခဲ့ရတဲ့နာကျင်မှုတွေကကြီးလာတဲ့အခါမှာကိုယ့်အတွက်သိတ်ကိုချိုမြင်စေတယ်မဖြစ်နိုင်တာတွေကိုဖြစ်နိုင်အောင်လှုပ်ချင်နေသူကသူများမလှုပ်တဲ့အရာတွေကိုရွေးပြီးတော့လှုပ်ကြတယ်ဘဝဆိုတာကအနာဂတ်အတွက်ကြိုတင်ပြင်ဆင်နေမယ်အကောင်းဆုံးသောကြိုတင်ပြင်ဆင်ခြင်းကတော့အနာဂတ်ဆိုတာမရှိဘူးလို့တွေးပြီးတော့မှပြစ်ဆုပ်ပံကိုအကောင်းဆုံးအသုံးပြုပါဒီတော့ကိုယ့်ရဲ့ပြစ်ဆုပ်ပံကိုစိတ်နေရွှေတွေငွေတွေကိုတံမိုးထားသလိုကိုတံမိုးထားပြီးတော့မှအကောင်းဆုံးကြိုးစားနေပါဘုဒ္ဓရရဲ့တခုတည်းသောအရင်အမြစ်ကတော့အတွေ့အကြုံဆိုတာပဲဒီတော့အတွေ့အကြုံများများရအောင်လုပ်ပါအတွေ့အကြုံများတဲ့သူဟာဘ ഹു တုတ္တများတဲ့သူပဲကိုယ့်ရဲ့စိတ်ကိုရောကိုယ့်ရဲ့ခန္ဓာကိုယ်ကိုရောအကောင်းဆုံး version ဖြစ်လာဖို့ကြိုးစားနေတဲ့သူစီကိုပိုင်ဆိုင်မှုတွေအောင်မြင်မှုတွေကြော်ကြားမှုတွေနဲ့ဇိမ်ခံပစ္စည်းတွေအလိုလိုရောက်လာလိမ့်မယ်စိတ်အတွက်ရောခန္ဓာကိုယ်အတွက်ရောဘာမှမကြိုးစားနေတဲ့သူတွေစီကိုတော့ဘာမှရောက်လာမှာမဟုတ်ဘူးစစ်မှန်တဲ့ယောက်ျားတယောက်ဆိုတာကဘာပေါ်ကအလှဆုံးမိန်းကလေးတယောက်ကိုချစ်တာမဟုတ်ဘူးသူ့ရဲ့ဘဝကိုအလှဆုံးဖြစ်စေမဲ့မိန်းကလေးတယောက်ကိုပဲချစ်တယ်ငွေဟာအရာရာတော့မဟုတ်ဘူးဒါပေမဲ့ငွေကအရာရာကိုထူးခြားအောင်လုပ်ပေးနိုင်တယ်မကြိုးစားခြင်းအတွက်စင်ကြီးဆိုတာမရှိဘူးကြချုံချင်းကကိုယ့်ရဲ့ဘဝကိုစုပ်ပြတ်သွားအောင်မလုပ်နိုင်ဘူးကြချုံချင်းကကိုယ့်ကိုပညာတွေပဲပေးနိုင်တယ်ကိုပညာယူတတ်ဖို့တော့လိုလိမ့်မယ်ကိုယ့်ရဲ့စိတ်ထဲမှာဘာတွေခံစားနေရသလဲဘလို့ခံစားနေရသလဲဆိုတာတွေကိုလူတွေကိုလိုက်ပြသနေခြင်းဟာပြဿနာတွေကိုပိုရှုပ်ထွေးအောင်လုပ်နေခြင်းပဲဘဝဆိုတာကပြည့်စုံဖို့ရည်ရွယ်ထားတာမဟုတ်ဘူးပြည့်စုံတဲ့ဘဝရှိတဲ့သူတွေကိုပြထိုက်ထဲမှာပဲထွေးရတယ်မင်းဟာအယူတယောက်ဖြစ်နေတောင်မင်းဟာရာဇဝတ်သားဖြစ်နေတောင်ဘယ်သူမှတတိထားမိမှာမဟုတ်ဘူးဒါပေမဲ့မင်းရဲ့အင်းကြီးမှာကြည်သည်တလုံးပြုတ်နေရင်တော့သူတို့တတိထားမိကြလိမ့်မယ်ပြောကြတယ်ကတော့အများကြီးပဲဒါပေမဲ့အများကြီးမပြောသင့်ဘူးတချို့သူတွေကြတော့ပြောစရာအများကြီးမရှိဘဲနဲ့ကိုအများကြီးပြောနေကြတယ်အဲ့ဒီအတွက်အလုရှုပ်နေကြတယ်မျောလင်းချက်တွေမင့်နေပြီလားအဲ့ဒါဆိုရင်တော့
မျောလင်းချက်တွေမမဲ့ဘူးအခုချက်ချင်းထပြီးတော့မှတခုခုလှုပ်ဆောင်ကြည့်ပါကောင်းတာတွေဖြစ်လာဖို့စောင့်မနေပါနဲ့အပြင်ထွက်သွားပြီးတော့မှတခုခုကောင်းတာတွေဖြစ်လာဖို့ကြိုးစားကြည့်စမ်းပါခုခုခုမျောလင်းချက်တွေနဲ့ဖြည့်ပြီးသားဖြစ်သွားလိမ့်မယ်တာမန်လူတယောက်ဟာတာမန်ထက်ပိုတဲ့အရာတွေကိုလုပ်နိုင်ရင်သူ့ရဲ့ဘဝမှာအပြောင်းအလဲတွေဖြစ်နေမယ်ဝက်ကိုနှကန်းနေဆိုပြီးလဲဝက်ကတော့ဝက်ပဲဖြစ်နေမယ်ကိုဘယ်နေရာမှာရောက်နေတယ်လဲဆိုတာကကိုဘဝဘယ်နေရာမှာအဆုံးသတ်မလဲဆိုတာကိုဆုံးဖြတ်ပေးတာခွင့်မပြုပါနဲ့ကိုရောက်ချင်တဲ့နေရာကိုရောက်အောင်သွားခွင့်ရှိတယ်။အခုကိုရောက်နေတဲ့နေရာကခရီးတစ်ထောင်နားတဲ့နေရာပဲဖြစ်နေပြီ။မရောက်နိုင်တဲ့ခရီးတစ်ခုဆိုတာမစသေးတဲ့ခရီးတစ်ခုပဲ။ဒီတော့ခရီးတစ်ခုကိုစလိုက်ပြီဆိုရင်အဲ့ဒီခီးကိုပြီးဆုံးအောင်သွားကိုသွားနိုင်တယ်။ရောက်ကိုရောက်နိုင်တယ်။ပျော်ရှင်တဲ့ဘဝတစ်ခုကိုရောက်ဖို့တည်တည်လေးတစ်ခုတော့အရာလိုအပ်တယ်။အဲ့ဒီအရာလေးကလည်းမင်းစီမှာ very ရှိပြီသားဒီတော့ပျော်ရွှင်တဲ့ဘဝတစ်ခုပိုင်ဆိုင်ဖို့မင်းမမေ့ပါနဲ့စစ်မှန်တဲ့ပေါင်းတင်ဆက်ဆံရေးတစ်ခုမှာအလိမ်အညာတွေလျှို့ဝှက်ချက်တွေဆိုတာမရှိသင့်ဘူးဒါပေမဲ့ကိုယ့်ရဲ့ partner ကိုကိုကတကယ်စစ်မှန်တဲ့ယုံကြည်မှုမျိုးရှိမှသာကိုယ့်ရဲ့လျှို့ဝှက်ချက်တွေကိုပြောပြသင့်တယ်ကိုယ့်ရဲ့ပုံစံအတိုင်းမဟုတ်ပဲလိန်ညာပြီးတော့နေလို့အချစ်ခံရတာထက်ကိုယ့်ပုံစံအတိုင်းကိုစစ်မှန်စွာနေရင်အမုန်းခံရတာကပိုကောင်းပါတယ်ကဘာကြီးပေါ်မှာကိုရှိနေသည်စက္ကန့်တိုင်းဟာကိုအထွတ်တန်ဖိုးကြည့်တယ်ဒီတော့ပျော်ရွှင်အောင်နေရမှာကတော့ကိုယ့်ရဲ့တောင်းအောင်ပဲတောက်ပနေလိုက်စမ်းပါဘဝကိုစစ်မှန်စွာခံစားပါများများပြုံးပါများများရီမောပါပူပန်မှုတွေနဲ့ပဲအချိန်တွေကုန်မနေပါနဲ့ငါမှမျောလင်းချက်တွေရှိသေးတယ်ငါကမျောလင်းချက်တွေပဲရွေးချယ်တော့မယ်ဆိုရင်တော့အရာအလုံးဟာကိုယ့်အတွက်ဖြစ်နိုင်တယ်အရာရာတိုင်းမှာအလှပတရားတွေဆိုတာရှိပြီးသားပါဒါပေမဲ့လူတိုင်းအဲ့ဒီအလှပတရားတွေကိုမမြင်နိုင်ဘူးပြီးဆုံးသွားလို့တော့မငိုပါနဲ့ဖြစ်ပြက်ခဲ့လို့ပြုံးလိုက်စမ်းပါတောင်းပန်ရတဲ့သူကတတိအရှိဆုံးသူပဲခွင့်လွတ်နိုင်တဲ့သူကအတန်မာဆုံးသူပဲမေ့ပြောက်ပေးနိုင်တဲ့သူကတော့အပျော်ရွှင်ဆုံးသူပဲကိုယ့်ရဲ့တကယ်စစ်မှန်တဲ့ဘဝထဲမှာနေထိုင်ရင်စိတ်ကူးရင်အိမ်မက်ထဲကကိုယ့်ရဲ့ဘဝစီကိုယုံကြည်မှုအပြည့်နဲ့နေတိုင်းနေတိုင်းတွားနေပါမင်းရဲ့ဘဝကမင်းကိုပေးတင်တာတွေအလုံးအကုန်ပေးပြီးပြီသူမှာအကျွေးမရှိတော့ဘူးဒီတော့ကိုယ့်ရဲ့ဘဝကပေးထားတဲ့အရာတွေအလုံးကိုအကောင်းဆုံးအသုံးချပါပြီးရင်ကိုရောက်ချင်တဲ့နေရာကိုရောက်အောင်သွားပါကိုစီးနေတဲ့မြင်းကကိုကိုစစ်မြေပြင်စီပဲခေါ်သွားပေးမှာကို့အတွက်တိုက်ပွဲဝင်ပေးမှာမဟုတ်ဘူးအဲ့လိုပဲကိုကိုချစ်တဲ့သူတွေကိုကိုတန်ဖိုးထားတဲ့သူတွေကကိုကိုအခွင့်အလန်းတွေစီခေါ်သွားလိမ့်မယ်ဒါပေမဲ့အဲ့ဒီအခွင့်အလန်းတွေတဲကနေအောင်မြင်မှုတွေရဖို့တော့ကိုယ်တိုင်ပဲလုပ်ယူရမယ်။သူတို့ကိုယ့်အတွက်လုပ်ပေးနိုင်မှာမဟုတ်ဘူး။ရက်ဆက်မှုတွေကိုချစ်တဲ့သူဟာသူချစ်တဲ့အရာတွေအပေါ်မှာလည်းရက်ဆက်လိမ့်မယ်။ဒီတော့ရက်ဆက်မှုတွေကိုချစ်မြတ်နိုးနေတဲ့သူတွေနဲ့အပေါင်းအသင်းလှုပ်တာတွေကိုစဉ်းစားပါ။ဆရာမဖြစ်ခင်အချိန်ထိအောင်တော့တပည့်လုပ်ပါအောင်တချို့တွေဆိုလို့ရှိရင်ဆရာတောင်မဖြစ်သေးဘူးတပည့်လုပ်ခြင်းနဲ့ဆန္ဒမရှိတော့ဘူးအဆင်ကျော်တယ်လို့ပြောလို့ရတယ်
လောကမှာရှိတဲ့လူတွေဟာကောင်းတာတွေကိုတော့ကြာကြာမှတ်မိကြတယ်။ဒါပေမဲ့မကောင်းတာတွေကိုတော့ပို့ပြီးတော့ကြာကြာမှတ်မိတတ်တယ်။ဒီတော့မကောင်းတာတွေကိုမလုပ်ပါနဲ့။အကျွေးတွေတိတ်အများနေတဲ့တော့ချမ်းသာလာမှာမဟုတ်ဘူး။အကျွေးခင်းအောင်နေပါလို့တော့မပြောလို့ဒါပေမဲ့အကျွေးနင်းရင်ပိုကောင်းတယ်။အေးဒီမှာအင်ရှင်များလေလေဧည့်သည်ငက်လေလေပဲ။ဘာကြောင့်လဲဆိုတော့ဟိုလူကျွေးနုံနုံဒီလူကျွေးနုံနုံနဲ့ဖြစ်နေလို့ပဲ။စဖင်ဖြူခြင်းကအသက်ကြီးခြင်းရဲ့လက္ခဏာပဲ။ဉာဏ်ပညာကြီးခြင်းရဲ့လက္ခဏာမဟုတ်ဘူး။ဒီတော့ကိုယ်စဖင်နေဖြူလာတာကဉာဏ်ပညာတွေကြီးလာတယ်ဆိုတာကိုဖြစ်အောင်ကြိုးစားပါ။ပတ်စံတွေချင်းရင်တော့တက်သေးတွေရှိမှချေးပါပတ်စံတွေကိုတခြားသူတွေကိုအလကားပေးရင်တော့ဘယ်သူမှမရှိမှပေးပါတချို့သောသူတွေရဲ့ပြဿနာကဘာလဲဆိုတော့သူတို့ပါဇက်ကပြောနေတဲ့အရာတွေကိုသူတို့နားကမကြားနိုင်လို့ပဲခွေးကောင်းဖြစ်ရတာတဲ့ချင်းသိအမီးဖြစ်ရတာကပိုကောင်းပါတယ်မီးကိုလည်းတတိထားပါရေကိုလည်းမယုံကြည်ပါနဲ့နှစ်ခုစလုံးကကိုယ့်ကိုဒုက္ခပေးနိုင်တယ်အချစ်တွေပြီးဆုံးသွားရင်ဘယ်တော့မှအချစ်တွေပြန်ဆနိုင်မှာမဟုတ်တော့ဘူးဒီတော့အချစ်တွေပြီးဆုံးသွားအောင်မလုပ်ပါနဲ့မိမိကိုယ်ကိုအလိုလိုက်လွမ်းတာတွေကိုရက်တက်နိုင်တဲ့သူဟာသူရဲ့ကောင်းပဲတချို့တွေဆိုရင်ကိုကုကူအလိုလိုက်လွန်းတဲ့အတွက်ဘဝမှာကြာရှုံးသွားတဲ့သူတွေအများကြီးကိုတောက်နေတဲ့ရည်တွင်းတွေကိုတော့ဂဲရီဖြစ်မထက်သင့်ဘူးတချို့တွေကရည်တွင်းတွေကရည်တွေကိုလည်းခတ်တောက်တယ်ရည်တွင်းတွေကိုလည်းဂဲရီပြစ်ထည့်ကြတယ်တိတာတွေကိုပြောနေတဲ့သူနဲ့ပြောနေတာတွေကိုသိတဲ့သူကအယံပွားကြတယ်တချို့တွေဆိုလို့ရှိရင်သိတာတွေကိုပြောနေပေမဲ့တချို့တွေကြတော့ပြောနေတာတွေကိုပဲသိနေကြတာအလင်းမရှိရင်အရေးဆိုတာလည်းမရှိဘူးစူးစမ်းမှုမရှိရင်အောင်မြင်မှုဆိုတာလည်းမရှိဘူးခုကိုဘလို့အလုံးလုံးနေတယ်လဲဆိုတာကဘလို့ငွေရှာနေတယ်လဲဆိုတာပဲကိုကအကောင်းဆုံးအလုပ်လုပ်နေတယ်ဆိုရင်တော့အကောင်းဆုံးငွေရှာနေတာဖြစ်နေမယ်။ကိုကကောင်းကောင်းအလုပ်မလုပ်ရင်တော့ကောင်းကောင်းငွေရှာနေတာမဟုတ်ဘူး။တချို့သူတွေကြတော့ကောင်းကောင်းအလုပ်မလုပ်ချင်ပဲနဲ့ငွေတွေအများကြီးလိုချင်နေကြတယ်။ဒါဟာမျှတမှုမရှိဘူး။ရှိတာနဲ့ပျော်နေခြင်းဟာလည်းချမ်းသာခြင်းတစ်မျိုးပဲ။ဒီတော့ကိုရှိတာတွေနဲ့ကိုပျော်နိုင်အောင်ကြိုးစားပါ။တချို့သောသူတွေဆိုရင်အများကြီးရှိပေမဲ့အများကြီးမပြောနိုင်ဘူး။ဘာကြောင့်လဲဆိုတော့ပို့ပြီးတော့မှလိုချင်နေတဲ့အတွက်ဖြစ်တယ်။အကျွေးကြောင့်မလို့နှစ်ယောက်စလုံးအိတ်မပြောကြဘူး။အကျွေးဆက်ရမယ့်သူကလည်းမဆက်ရမချင်းအိတ်မပြောဘူး။အကျွေးရမယ့်သူကလည်းအကျွေးမရမချင်းအိတ်မပြောကြဘူး။တချို့သောသူတွေဆိုရင်သူနဲ့ပေါင်းမဲ့သေးမဲ့လူမရှိတဲ့အခါမှာသူ့ကိုယ်သူအဖော်ပြုရင်းနဲ့ဘဝမှာနေထိုင်ဖြတ်သန်းသွားကြတယ်။ဒီတော့ကိုကကိုကိုကိုရဲ့အဖော်မှုဖြစ်အောင်အမြဲတမ်းစူးစမ်းနေရမယ်။ဘာကြောင့်လဲဆိုတော့ဘသူတွေကကိုရဲ့ဘေးနံကဘယ်အချိန်မှထွက်သွားမယ်ဆိုတာမသိတော့ဘူး။လူတွေရဲ့စိတ်ထဲကနေတူးဖော်လိုက်တဲ့ရွှေတွေဟာကဘာမြေပေါ်မှာရှိတဲ့ရွှေတွင်းတွေစီကနေတူးဖော်လိုက်တဲ့ရွှေတွေထက်ပိုပြီးတော့များတယ်။ဒီတော့ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ရွှေတွေကိုလည်းရအောင်တူးဖော်ရမယ်။ကံကောင်းခြင်းဆိုတဲ့အရာကယာယီထိုးနှက်မှုအဖြစ်အယောင်ဆောင်ပြီးတော့မှကိုယ့်ရဲ့ဘဝတွေကိုရောက်လာတယ်။ဒီတော့ကိုယ့်ရဲ့ဘဝထဲမှာခဏတာတိုက်ခိုက်မှုတွေပေါ်လာရင်ကံကောင်းတော့မယ်ဆိုတာကိုမမေ့ပါနဲ့။
အောင်မြင်မှုဆိုတာကမင်းရဲ့ထိန်းချုပ်မှုအောက်မှာတရားရဂိုင်းနှုံးရှိနေတယ်ဆိုတာကိုတော့မမေ့ပါနဲ့ဒီတော့ကိုယ့်ရဲ့လက်ထဲမှာအောင်မြင်မှုတွေရှိနေတယ်ကားတစ်စီးမှာဘိန်းတစ်ဘိန်းမရှိတော့ရင်ဘာဖြစ်မလဲဒီတော့ပူပေါင်းလှုပ်ဆောင်ခြင်းရဲ့အောင်မြင်မှုကိုယုံကြည်ပါပူပေါင်းလှုပ်ဆောင်ပါတင်းငယ်တဲ့မိဘုံတွေကအပူနေနေလေးပဲထုတ်ပေးနိုင်တယ်လို့အားနေတဲ့စိတ်ဆန္ဒကတင်းငယ်တဲ့ရလက်တွေကိုပဲပေးလိမ့်မယ်ဒီတော့အားကြီးတဲ့စိတ်ဆန္ဒတွေရှိအောင်ကြိုးစားရမယ်ဒါမှကြီးမားတဲ့ရလက်တွေရမှာပေးတာထက်ပို့ပြီးတော့မှလှုပ်လေလှုပ်ထရှိတဲ့သူဟာမကြခင်မှာသူလှုပ်တာထက်အများကြီးပို့ပေးခြင်းကိုခံရတော့မယ်ဒီတော့ပေးတာထက်ပို့ပြီးတော့လှုပ်ဖို့မမေ့ပါနဲ့ကို့အကြောင်းကိုအမှန်ပြောတဲ့သူတွေစီကပဲအကြံဉာဏ်တွေတောင်းကြည့်ပါသူစီကကြားရတဲ့အကြံဉာဏ်တွေကခါတိကောင်းခါတိနိုင်တယ်ကို့ကိုနာကျင်ကောင်းနာကျင်စေနိုင်တယ်ဒါပေမဲ့အခွန်မဲပါတဲ့ချီးမြှောက်မှုကတော့ကို့ကိုစိတ်ချမ်းသာစေလိမ့်မယ်တိုးတက်မှုတော့မပေးနိုင်ဘူးဒီရောကိုအကြောင်းကိုအစ်စ်အမှန်ပြောတဲ့သူတွေစီကလိလတင်ရုပ်ဝင်နေအများကြီးရလိမ့်မယ်ကိုရဲ့စိတ်ကလိုချင်တဲ့အရာမှန်သမျှကိုကိုတိုင်ရအောင်ယူနိုင်တယ်ခက်ခဲမှုတွေကြာရှုံးမှုတွေခေါင်းကိုက်ဆရာကောင်းတဲ့အရာတွေကပိုကောင်းတယ်ဒါမှမဟုတ်ညီမျှတဲ့အကျိုးအမြတ်တွေရဲ့မျိုးစေ့တွေကိုတည်လာပေးတယ်ကိုယ့်ရဲ့စိတ်ဆန္ဒကတကယ်ကိုခိုင်မာပြီဆိုရင်လူကျင်နာရဖို့အတွက်ကိုဟာစူပါလူသားတွေရဲ့စွမ်းအားတွေကိုရလိမ့်မယ်။ညှို့ချချက်တွေကိုကြည်ညက်အောင်ဖတ်နေုံနဲ့တော့ဆရာတစုဖြစ်လာမှာမဟုတ်ဘူး။အထက်ထက်အခါကလေ့ကျင့်မှကိုဟာဆရာတစုဖြစ်လာမှာ။စိတ်ကူးဆိုတာကိုအထင်မသေးပါနဲ့။ကိုဘောမှာရှိတဲ့ကြီးမားမြင့်မြတ်တဲ့အရာတွေကြီးကျယ်တဲ့အရာတွေအားလုံးကစိတ်ကူးနဲ့စခဲ့ကြတာပါ။ငွေတွေအများကြီးမရှိတဲ့သူတွေဟာတခြားသူတွေရဲ့ရွေးချယ်ခြင်းကိုပဲခံနေရတယ်။ဒီတော့ကိုကတခြားသူတွေကိုရွေးချယ်ခြင်းရင်ငွေတွေအများကြီးရှိအောင်စူးစမ်းကြည့်စမ်းပါ။အဲဒီလောက်မခက်ပါဘူး။အစဉ်အဆက်လေ့လာသင်ယူခြင်းဗဟုသုတတွေကိုရှာဖွေခြင်းဆိုတဲ့လမ်းကအောင်မြင်မှုစီကိုပို့ပေးမယ်လမ်းပဲ။အဲဒီလမ်းနှစ်ခုကအတူတူပဲဆိုတာကိုမမေ့ပါနဲ့။မှတ်ထားပါဥပဒေအကြောင်းကိုနားလည်ဆုံးသောရှင့်တွေကအမှုကိုနိုင်မှာမဟုတ်ဘူးအမှုအတွက်အကောင်းဆုံးပြင်ဆင်ထားတဲ့ရှင့်တွေကအမှုကိုနိုင်မှာအသက်40အရွယ်မှာပတ်စံမရှိသေးရင်တောင်ကြိုးစားဖို့အခွင့်အရေးတွေရှိသေးတယ်အသက်အရွယ်ဆိုတာကငွေကြီးအမြောက်အများရှာဖွေနိုင်တဲ့အရေးအသွေးတွေကိုရောင်ပြန်မဟပ်နိုင်ဘူးဇွဲရှိတဲ့သူတယောက်ဟာကာဘွန်ကနေစတီးဖြစ်လာတဲ့လူတယောက်ရဲ့လက္ခဏာပဲအချင်းစရိုက်ပဲဒီတော့ဇွဲရှိပါကောက်ရိုးမီးမဖြစ်ပါစေနဲ့ခဏလေးလှုပ်ခဏလေးပြီးဆုံးလိုက်တာကိုလုံးဝမလုပ်ပါနဲ့အဲ့ဒါကကြရှုံးတဲ့သူတွေရဲ့လုပ်ရပဲကိုယ့်ရဲ့စိတ်ထဲမှာထက်ခါထက်ခါတွေးနေတဲ့အရာကိုယ့်ရဲ့အကြံဉာဏ်ကိုယ့်ရဲ့စိတ်ကူးစိတ်တမ်းကိုရဲ့ရည်ရွယ်ချက်တွေဖြစ်လာလိမ့်မယ်ဒီတော့မကောင်းတာတွေကိုထက်ခါထက်ခါတွေးနေမှာလားကောင်းတာတွေကိုပဲထက်ခါထက်ခါတွေးနေမှာလားယာယီအလဲထိုးခံရမှုလေးတွေကိုတချို့တွေကကြရှုံးမှုလို့ခေါ်တယ်တကယ်တမ်းပြောရရင်ယာယီအလဲထိုးခံရတာလေးတွေကကြရှုံးမှုလုံးဝလုံးဝမဟုတ်ပါဘူးလူတယောက်ဟာသူ့ရဲ့အကြီးမားဆုံးသောကြရှုံးမှုရဲ့နောက်မှာခြိလန်းတလန်းစပြီးတော့လှမ်းနိုင်ပြီဆိုရင်အကြီးမားဆုံးသောအောင်မြင်မှုတွေရပြီလို့သာမှတ်ပါသ
ူရဲ့အမားတွေရဲ့စစ်မှန်တဲ့အကြောင်းပြချက်တွေကိုမတိမချင်းအဲ့ဒီလူဟာယေရှုအောင်မြင်မှုကိုမရနိုင်ဘူးလူတယောက်ရဲ့မကောင်းချောင်းကိုပြောရတော့မယ်ဆိုရင်မပြောပါနဲ့ရေဇာနန်းကတဲတောင်မြင်ပေါ်မှာအဲ့ဒီလူရဲ့မကောင်းချောင်းတွေခြာရည်ပါအကြောက်တရားဆိုတာကစိတ်ထဲမှာပေါ်လာတဲ့အခြေအနေတစ်ခုပါတကယ်တမ်းအပြစ်မှမရှိဘူးမဖြစ်နိုင်ဘူးလို့မင်းကိုဘသူပြောလိုက်တာလဲမဖြစ်နိုင်ဘူးဆိုတဲ့စကားလုံးတစ်လုံးကိုလွတ်လွတ်ကူကူပြောတတ်တဲ့လူတစ်ယောက်နဲ့မင်းရဲ့အကြံဉာဏ်နဲ့နည်းများဆက်ဆက်မှုရှိနေလို့လားဒီတော့မဖြစ်နိုင်ဘူးလို့ပြောလာတဲ့သူရဲ့စကားကိုယုံမလားကိုယ့်ရဲ့စွမ်းဆောင်နိုင်မှုတွေကိုယ့်ရဲ့အကြံဉာဏ်တွေကိုပဲယုံမလားတချို့တွေကနားမလည်နိုင်တာတွေကိုမယုံဘူးလို့ညင်းဆိုတယ်အဲ့လိုလှုပ်လိုက်ခြင်းဟာမိမိကိုယ်ကိုကန့်သတ်လိုက်ခြင်းပဲဒီတော့ကိုယ်နားမလည်နိုင်တာတွေကိုမယုံဘူးလို့မပြောပါနဲ့နားလည်နိုင်အောင်ကြိုးစားကြည့်စမ်းပါချစ်တတ်တဲ့သူတွေကနားကျင်ရတာပဲဒါပေမဲ့မချစ်တတ်တဲ့သူတွေကတော့စိတ်ရောကိုယ်ရောစင်းရဲနေတဲ့သူတွေပဲကိုကိုကိုကန့်တက်နေတဲ့သူတွေစီမှာပဲကန့်တက်မှုတွေရှိနေတာအဲ့ဒီတော့ကိုကိုကိုမကန့်တက်ပဲတက်နိုင်သလောက်တက်ပါအဲ့ဒီကန့်တက်ချက်တွေကစိတ်ထဲမှာပဲရှိနေဒီတော့ကိုကိုကို no limit ပါပျော်ရွှင်မှုဆိုတာကလုံနေရင်နဲ့ရှာဖွေတွေ့ရှိတယ်။ပျော်ရွှင်မှုကိုအမြဲတမ်းပိုင်ဆိုင်ထားတဲ့သူဆိုတာမရှိဘူး။တကယ်တမ်းပြောရရင်လူတွေရဲ့စိတ်ထဲမှာအခက်ခဲရုပြဿနာလို့ဆိုတာမရှိဘူး။ဒါပေမဲ့လူတွေကတခုခုဖြည့်ရှင်းစရာပေါ်လာရင်အခက်အခဲလို့သတ်မှတ်လိုက်တော့တယ်။ပြဿနာလို့သတ်မှတ်လိုက်တော့တယ်။ဒီတော့ဘယ်တော့မှဖြည့်ရှင်းစရာတွေပေါ်လာရင်အခက်ခဲပြဿနာလို့မသတ်မှတ်ပါနဲ့။အခွင့်အလန်းတွေလို့တတ်မှတ်စမ်းပါကြီးကျယ်ခံရတဲ့အရာတွေကိုရကျင်သလားကြီးကျယ်ခံရတဲ့အရာတွေကိုရကျင်နေဆိုရင်တော့ပထမဦးဆုံးကိုယ့်ရဲ့စိတ်ကူးထဲမှာအရင်ဆုံးဖန်တီးကြည့်ပါပြီးရင်အကောက်တွေပေါ်ပါအဲ့ဒီလိုပဲကမ္ဘာရဲ့သမိုင်းထဲမှာလည်းကြီးကျယ်ခံရမှုတွေပြုလုပ်ခဲ့တဲ့သူတွေဟာအရင်ဆုံးသူတို့ရဲ့စိတ်ထဲမှာဖန်တီးကြည့်တယ်ပြီးတော့မှတကယ်လိုက်လုပ်တယ်ဒီတော့ကိုယ့်ရဲ့အတွေးတွေကိုယ့်ရဲ့စိတ်ကူးတွေကိုအထင်မသေးနဲ့စောင့်မနေပါနဲ့မှန်ကန်တဲ့အချိန်ဆိုတာအခုပဲအခုချက်ချင်းထလုပ်ပါအလဲထိုးခံရမှုတွေကြုံလာရင်ကိုယ့်ရဲ့အစီအစဉ်တွေကတိတ်ပြီးတော့အဆင်မပြေသေးဘူးဆိုတဲ့လက္ခဏာတစ်ခုအဖြစ်နဲ့လက်ခံပါအစီအစဉ်တွေကိုပြန်လည်တည်ဆောက်ပါကိုယ့်ရဲ့ပန်းနိုင်စီကိုဥတီပြီးတော့ထပ်ပြီးတော့ရွက်လွှင့်ပါကိုယ့်ရဲ့ပန်းနိုင်ဆိုတာက deadline ပါတဲ့အိမ်မက်တစ်ခုပဲ deadline မရှိတဲ့အိမ်မက်ကတော့စိတ်ကူးတတ်တတ်ပဲဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြေပြေရှင်းရှင်းနဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်ကတော့ကုညံလေးအောင်ပါခင်ဗျာ။